မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပြသောမဲ့သတင်းအကြောင်းအရာတွေကတော့မြောက်ပိုင်းသုံးဘွဲကိုရှမ်းတိုင်းရင်းသားတို့နဲ့စစ်ကောင်စီရန်တိုက်ပေးဆွဲအကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တခြားမဆက်ကုန်စစ်စင်ရေးကိုကိုကံမိသားစုချင်းပြတနာကျူးကျော်ဆဲဟုတစိမ့်မျိုးစုံကနေသည့်စစ်ကောင်စီကမြောက်ပိုင်းမဟာမိတ်များကိုရှမ်းတိုင်းရင်းသားများနဲ့ရန်တိုက်ပေးနေသည်တောင်းတက် DNL နဲ့ကိုကန်တက် MNDA တို့သည်ရှမ်းလူမျိုးများပိုင်ဆိုင်သည့်နေအိမ်နဲ့နေရာများကိုဝင်ရောက်နေရာယူလာကြောင်းစစ်ကောင်စီဝါရဖြန့်ချီရေးအဖွဲ့ကောင်ဆောင်ဗိုလ်ချုပ်ဆောင်မင်းထွန်းကယမန်နေ့နိုဝင်ဘာလ22ရက်နေ့ညပိုင်းကပြောဆိုခဲ့သည်။နိုဝင်ဘာလအစောပိုင်းတွင်ထိုးစစ်ပွဲသည်ကိုကန်မိသားစုချင်းပြဿနာဟုဗိုလ်ချုပ်ဆောင်မင်းထွန်းကသတ်မှတ်ထားသည့်2029စစ်စေးမစမီနိုင်ပိုင်းလူတွေမှအမေရိကန်ဆိုရသည့်တရုတ်ကိုပိတ်ဆို့ရန်အတွက်စစ်ကောင်စီကိုဦးတည်တိုက်ခိုက်နေသည်ဟုအာနာသိန်းကောင်ဆောင်ကပြောဆိုထားသည်တလမပြည့်မီကာလာအတွင်းအမေရိကန်တရုတ်ကိုကန်ရခိုင်တအောင်နဲ့ရှမ်းစသည့်နိုင်ငံနဲ့လူမျိုးများ၏အမိကိုတွင်တွင်သုံးကလူမျိုးရေးမုန်တီးမှုများအသက်သွင်းနေသည်ဆလဘီတောင်ကြီးမှာဒုက္ခတွေရောမိဘုံပြန်ပွဲလာသူအကုန်မှတ်ပုံတင်နေလူပုံမှာစက်ကောင်စီထံပို့ပေးရဆွဲအကြောင်းအရာကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးခရိုင်တွင်ကိုလာတဲ့ကြားပြည်နယ်ကစစ်ဘေးရှောင်ဒုက္ခတွေရေးပြင်းတောင်ကြီးတစောင်းနိုင်ပွဲကိုလာလဲကြသူတွေအလုံးမှတ်ပုံတင်မိတူအရှိန်အောင်နဲ့လူတပ်ပုံကိုပါရိုက်ပြီးစစ်ကောင်စီထံပို့ပေးရတယ်လို့တောင်ကြီးမြို့ကနေနဲ့ဟိုတယ်ဝန်ထမ်းတွေကပြောပါတယ်။တောင်ကြီးတဆောင်တိုင်းမိဘုံပြန်ပွဲစမယ်နိုဝင်ဘာလ27ရက်နေ့မတိုင်ခင်နိုဝင်ဘာလ19ရက်နေ့မှာစစ်ဘေးဒုက္ခသည်တွေကိုစစ်ကောင်စီဘက်ကစတင်လက်ခံခဲ့ပြီးမိဘုံပြန်ပွဲလာသူတွေနဲ့အတူယခုလိုအချက်လက်တွေပို့ပေးနေရတယ်လို့ဆိုပါတယ်။ကြရဘက်ကတိုက်ပွဲတွေကြောင့်ထွက်ပြေးနေရတဲ့စစ်ဘေးဒုက္ခသည်တွေကိုရှမ်းပြည်နယ်တောင်ကြီးမြို့ပါဝင်ယူရီမှာလက်မခံကြဖို့စစ်ကောင်စီကညွှန်ကြားချက်တွေထုတ်ပြန်ခဲ့တာရှိပြီးအခုမှလက်ခံတာလို့ဒေသခံတွေကပြောပါရယ်။ပုံအမျိုးသားလူမျိုးရေးအဖွဲ့ချုပ် PNL ရဲ့တောင်ကြီးမြို့ဆက်ဆံရေးယုံဒုတာဝန်ခံဘိုးကြီးခွန်တီလာကလည်းစစ်ဘေးဒုက္ခသည်တွေအပြင်ဧည့်သည်တွေအားလုံးကိုပါပို့ပေးရတယ်လို့ RFA ကိုပြောပါရယ်။အခုတော့ရှမ်းပြည်နယ်ကလည်း19ရက်နေ့ကစပြီးစစ်ဘေးရှောင်တွေကိုလက်ခံနေပြီလို့ကြားပါရယ်။ PNL ကလည်းစီဆိုင်မင်းနဲ့တောင်ကြီးဘက်မှလက်ခံထားပါရယ်။တတတဲတဲတော့ရှိတာပေါ့ဒုက္ခတဲ့ဘလောက်တိရှိတယ်တော့စည်ရင်အတိအကျမသိရသေးဘူးအဲစည်ရင်တိုင်ကြတာကတော့တောင်ကြီးတဆောင်တိုင်းကိုလာကြတဲ့ဧည့်သည်တွေလိုပါပဲသူတို့သတ်မှတ်ထားတဲ့အတိုင်းပေါ့နေဖို့ထိုင်ဖို့ဒုက္ခရောက်နေသူတွေအတွက်အကူအညီပေးရေးအဖွဲ့ဖွဲ့ပြီးပုံဥဒေသမှာလက်ခံပေးထားဖို့လဲ PNL လိုကနိုဝင်ဘာလ18ရက်နေ့မှာကလေးကထုတ်ပြန်ကြေညာထားတယ်လို့ဆိုပါတယ်တောင်ကြီးတဆောင်တိုင်းမိဘုံပြန်ပွဲကိုနိုဝင်ဘာလ21ရက်ကနေ28ရက်နေ့အထိကျင်းပသွားမှာဖြစ်ပြီးအဲ့ဒီခုနှစ်ရက်အတွင်းဟိုတယ်မှာလာတဲ့ဧည့်သည်အားလုံးရဲ့အချက်အလက်ကိုစစ်ကောင်စီထံမဖြစ်မနေပို့ပေးရမှာလို့တောင်ကြီးမြို့နယ်မှာရှိတဲ့ဟိုတယ်ဝန်ထမ်းတွေကပြောပါရယ်ဒီအခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့ရှမ်းပြည်နယ်ပြောခွင့်ရစီးပွားရေးဝန်ကြီးဦးခွန်တန်အောင်ကိုဒီနေ့တယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုခြင်းမရှိပါဘူး KNI လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးဖွဲ့ KHRI ရဲ့စည်ရင်ရာတလေးလုံးစစ်စင်ရေးစတင်ခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကနေနိုဝင်ဘာလ19ရက်နေ့အထိကြရားနဲ့ရှမ်းပြည်နယ်ဆက်မစစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးရဲ့ပစ်ခတ်မှုကြောင့်ထိခိုက်ဒေဆုံးသူ60ကျော်ရှိပြီလို့ဖော်ပြထားပါတယ်။ဆလဘီနန်းစီရီယံဝန်ထမ်းများစစ်မှုထမ်းရမည်ဟုဆိုသောကြောင့် MOG မှဝန်ထမ်း30ကျော်နှုတ်ထွက်စာတင်ဆွဲအကြောင်းအရာကိုတင်ဆက်ပေးပါမယ်။နေပြည်တော်ရှိဌာနဆိုင်ရာဝန်ထမ်းရုံများအရင်အားဖွဲ့၍စစ်မှုထမ်းရမည်ဟုညွှန်ကြားချက်များထွက်ရှိလာပြီးနောက်နန်းစီရီယံဝန်ထမ်းများနှုတ်ထွက်စာတင်နေကြောင်းသိရသည်အဆိုပါနှုတ်ထွက်စာတင်သည့်ရုံးဌာနဝန်ထမ်းများတွင်နေပြည်တော်ရှိမြမရေနံနှင့်သဘာဝတံခွေလုပ်ငန်း MOG မှဝန်ထမ်း30ကျော်မှနှုတ်ထွက်စာတင်ထားမှုတွင်ပါဝင်ကြောင်းတပ်တွင်သတင်းမြေများထံမှသိရသည်နှုတ်ထွက်စာပြိုင်တင်နေကြတဲ့နေရာမှာ MOG ကဝန်ထမ်းတွေလည်းပါတယ်အကုန်လုံးဟိုအကြောင်းပြတီအကြောင်းပြနဲ့နှုတ်ထွက်စာတင်နေကြတာတင်တာတင်နေရာတချို့ကပေါင်ကြီးရောက်နေတဲ့သူတွေရောက်သွားပြီဟုဌာနဆိုင်ရာရုံးဝန်ထမ်းတူကပြောသည်စစ်မှုမထမ်းလို့ဒီအတွက်ကျန်းမာရေးအကြောင်းပြ၍လက်ရှိတပြိုင်တည်းထဲတရက်ထဲနှုတ်ထွက်စာတင်သူနန်းစီရံဝန်ထမ်းဦးရေ80ကျော်ရှိပြီး MOG မှဝန်ထမ်း30ကျော်ပါဝင်ကြောင်းသိရသည်စကောင်စီတက်သည်ပြီးရသည့်ဇူလိုင်လ6ရက်နေ့ကနေပြည်တော်ရှိမြမရေနံနဲ့တဘာဝတံခွေလုပ်ငန်း MOG ရုံကိုဝင်ရောက်စီးနင်းခဲ့ပြီးနိုင်ငံတကာမှပိတ်ဆို့ရေးယူမှုများကြောင့်ပြည်ပမှာအမေရိကန်ဒေါ်လာတန်ပေါင်းများစွာပိတ်မိနေသည့်သတင်းပေါက်ကြားသည်ဟုဆိုကာစီးနင်းခဲ့ခြင်းဖြစ်ကြောင်းသိရသည် MOG ရုံမှအရာရှိများကိုလည်းခေါ်ယူဆက်ဆဲပြီးနောက်၎င်းတို့၏ဌာနခွဲဖြစ်သည့်စီမံဌာနမှဝန်ထမ်းအလုံးကိုဖမ်းဆီးခေါ်ဆောင်သွားပြီးဆက်ဆဲမှုများပြုလုပ်ကာလပိုင်းအကြာတွင်ပြန်လည်လွှတ်ပေးခဲ့ကြောင်းသိရသည်မြမရေနံနှင့်တဘာဝတံခွေလုပ်ငန်း MOG တွင်စီမံကိန်းရှာဖွေရေးတူးဖော်ရေးထုတ်လုပ်ရေးစီမံအုပ်ချုပ်ငွေစည်ရင်ကန်လွန်အင်ဂျင်နီယာပစ္စည်းကရိယာစွမ်းရည်မူဝါဒအစသည့်ဌာနခွဲများရှိပြီးဦးဆောင်ညွှန်ကြားရေးမှုမှဦးအောင်မင်းဖြစ်ပြီးဒုတိယဦးဆောင်ညွှန်ကြားရေးမှုမှဦးသက်ထွန်းဖြစ်သည်